เนาะဒီနေ့တင်ပြမယ့်အကြောင်းအရာကတော့เนาะတန်လိုက်ပတ်လန်းတွေအကြောင်းဖြစ်တယ်မက်ဂနက်တစ်စာကစ်တွေအကြောင်းပြောမှာဖြစ်တယ်တော့မက်ဂနက်စာကစ်ကเนาะဒါတန်လိုက်ပတ်လန်း coil တစ်ခုမှာဝိုင်ယာရိုးပတ်လိုက်တယ်ပတ်ပြီးတော့ battery နဲ့ဆက်လိုက်တယ်ဆက်ပြီးအဲ့ဒီအလျက်စစ်ဓာတ်အားစီးစစ်နေဆိုရင်ဒီတန်လိုက်အားလန်းကဒီလိုဥတီကျနဲ့စီးစစ်တာဖြစ်တယ်เนาะဟို screw ရပါလေเนาะဒီလိုဥတီကျ coil တဲ့ကိုစီးတဲ့เนาะလျှက်စီးကြောင်းဆိုရင်ဒါတန်လိုက်တာကဒီဥတီကျတိုင်းစီးတာဖြစ်တယ်အဲ့တော့အဲ့လိုစီးစစ်နေဆိုရင်အဲ့တာလိုက်တာအားကြောင့်เนาะတာလိုက်အားတွေစီးစစ်နေတယ်သူက magnetic flux တွေဖြစ်လာတယ်အဲ့တော့အဲ့ဒီမှာ MMF က magnetomotive force တာလိုက်တွန်းအားလို့ခေါ်တယ်အဲ phi ကတော့ flux အဲ့ဒီ RM ကဒီတာလိုက်ကိုခုခံတဲ့เนาะခုခံမှုတာလိုက်စီးစင်းမှုကိုခုခံမှုဒါကို reluctance လို့ခေါ်တယ်အဲ့ဒါဘာလဲဆိုတော့သဘောတူတာကဘာလဲဆိုရင်ဒီ battery နဲ့ခုခံမှုဆက်ထားတာနဲ့တူတယ်ဒါ battery ကနေပြီးတော့ဆက်ခုခံမှုဆက်ရင်ဖြည့်စီကြစီးစစ်နေအခုကမှု resistor ရနေတော့ဆက်စီးဆောင်စီးခြင်းမို့ခုခံတယ်။ရောင်းလို့ magnetomotive force က electromotive force ရဲ့သဘောတူတယ်။နောက်တန်လိုက်ပါလာမှာရှိတဲ့ flux ကြီးဆက်စီးပါလာမှာရှိတဲ့ဆက်စီးရောက်ကားတဲ့သဘောတူတယ်။တန်လိုက်အလားမှာရှိတဲ့ခုခံမှု reluctance ကြီးဆက်စီးပါလာမှာရှိတဲ့ resistance ခုခံမှု ਨੇ သဘောတူတာဖြစ်တယ်။အဲ့ဒီမှာဆိုရင်အဲ့ဒီခုခံမှု reluctance တောင်ဘောကဘာပေါ်မူတည်လဲဆိုရင်အဲ့ဒီတန်လိုက်တအားဘလောက်ရှိသလဲ length of the magnetic path နောက်ပြီးတော့အဲ့ဒီတန်လိုက်ပါလာရဲ့နော် cross section area cross section area of magnetic path နဲ့နော်အဲ့ဒီ absolute permeability အဲ့ဒီချက်တွေတားလိုက်အလောင်းနော်အလောင်းဝင်နိုင်မှုနှုတ်နော် absolute permeability အဲ့ဒီ၃ခုပေါ်မှာမူတည်နေတာဖြစ်တယ်။ရောက်လို့အဲ့ဒီမှာ RN ဆိုရင် air by mu ဆိုရင် equation နဲ့ရေးတာဖြစ်တယ် air ဆိုရင်ဒါပတ်လိုက်ရဲ့အရှေ့ mu ကတော့ permeability air cross section area ဖြစ်တယ် RN ဆိုရင် magnetic reluctance ဖြစ်တယ် so RN ဆို magnetic reluctance air ဆို length of the magnetic path is a cross section area of magnetic path and then မျိုးစဲ absolute ကပါမယ်ပဲလေ။ရောက်လို့အဲ့လိုညီမချင်းနဲ့ရေးတယ်ဆိုရင်မျိုးရဲ့တာမိုးပါဆိုရင် 4 by 10 power minus 7ရှိတယ်။အဲ့ဒီမှာเนาะဒါ၄ရဲ့เนาะပါမယ်ပဲလေ။ဒါပေမဲ့တခြားเนาะတန်လိုက်ပစ္စည်းခုကမှုဆိုရင်တော့သူ့မှာ mu r ဆိုတာရှိတယ်။အဲ့ဒီ mu 0နဲ့ mu r နဲ့နှစ်ခုမြောက်မှာเนาะပါမယ်ပဲလေရတာဖြစ်တယ်။ဒါမှမဟုတ်အဲ့ဒီ mu r ဆိုရင်ဒီ mu 0နဲ့ mu r နှစ်ခုမြောက်တက်လက်ညီတယ်။အဲ့ဒီကဆိုရင်ဒါကြောင့်မလို့တို့ကဘယ်လိုရေးလို့ရလဲဆိုရင် mu ကတော့ mu 0 into mu r လို့ရေးလို့ရတယ်။အဲ့ဒီမှာ mu 0ဆိုရင် absolute permeability mu r ဆိုရင် relative permeability ဖြစ်တယ်။အဲ့ဒီမှာ relative permeability ရဲ့တာမိုးတွေကိုသောတတုပစ္စည်းတွေအမျိုးအစားပေါ်မူတည်ပြီးပေးထားတယ်။ဒီမှာ copper, aluminum, iron, soil iron เนาะနောက်က material အဲ့ဒါတွေအကုန်လုံးကเนาะသူ့ရဲ့ absolute permeability တာမိုးတွေရှိကြတာဖြစ်တယ်။ရောက်လို့အဲ့ဒီမှာဆိုရင် rn ရဲ့တာမိုး air တာမိုးတည်မယ် mu တာမိုးတည်မယ် a တာမိုးတည်မယ်ဆိုရင် rn တွက်လို့ရမယ်။ဥပမာ air 250 mm crossing area 175 mm square view 10.68 လို့ 10.4 ဆိုရင် rm တွက်လို့ရတယ်250 mm ဆိုတဲ့အတွက်မီတာအောင်မီတာပြောင်းရင် 10.4 3 ရံမြောက်တယ်အဲ150 mm square ဖြစ်တယ် mm square ကို meter square မြောက်တယ်ဆိုရင် 10.4 minus 10 ရံမြောက်တယ်အဲအဲ့လိုမြောက်ပြီးတော့ရှင်းလိုက်တယ်ဆိုရင်ဒီမှာ rm တာမို့ကိုရမှာဖြစ်တယ်နောက်တစ်ခုကအဲ့ဒီပါဖြတ်သွားတဲ့ဒီ magnetic magnetic force တာမို့ကဘာနဲ့ညီပါဘောတီမီနေလဲဆိုရင်အဲ့မှာစီးစင်းဝါရဲ့ဖြတ်စီးကြောင်းနဲ့ပတ်ထားတဲ့အပတ်ရည်နဲ့အဲ့ဒီကခုမြှောက်လိုက်နဲ့ညီနေလဲ။ရောက်လို့စီးစင်းရဲ့ဖြတ်စီးကြောင်းကအရင်ဖြစ်တယ်။ပတ်ထားတဲ့အပတ်ရည်က N ဖြစ်တယ်ဆိုရင်အဲ့မှာရှိတဲ့ magnetomotive force ကြီး FN ဒီ RN နဲ့ N နဲ့မြှောက်လာနဲ့ညီတယ်။အဲ့တော့အဲ့ဒီတော့ FN magnetomotive force ကိုမှ magnetic reluctance နဲ့စားရတဲ့ဆိုရင် flux ကိုရမယ်။ဒါမှမဟုတ် flux တာမို့ကြီး IN ကို RN နဲ့စားပြီးတွက်လို့ရတာဖြစ်တယ်။အဲ့ဒီမှာဆိုရင်အဲ့ဒီမှာဒီပုံစံမှာပေးထားတာပါဆိုရင် item မှာ2 ampere ပေးထားတယ် air 1500 စာတန်းဆိုပေးထားတာဖြစ်တယ်အဲ့တော့ air နဲ့ flux density ကိုเนาะစီးသွားတဲ့ flux ဆရာမယ်အဲ့တော့ fn ကို in လို့ n လို့ညီမချင်းရေးလိုက်တယ်အဲ့တော့အဲ့ဒီမှာဆိုရင်စီးသွားတဲ့ဖြတ်စီးရော2 ampere ပတ်ထားတဲ့အပိုက်ရ1500တန်းဆိုရင်เนาะ fn က3000 ampere တန်းရမယ်အဲ့ဒီလိုရတယ်အဲ့ဒီ fn တောင်ဖို့မှာ rn တောင်ဖို့ဖြစ်တယ်เนาะ 40000 ampere တန်းမှာဝေပါတဲ့စားလိုက်တယ်ဆိုရင်အဲ့ဒီမှာ flux ကိုတွက်လို့ရမှာဖြစ်တယ်အဲ့တော့ဒီမှာဆိုရင်ဒီပုံစံလေးထိုးအတူပဲဒီမှာ item ဘုက 1.5 ampere ပေးထားတယ် air 1800တန်းဆိုပေးထားတာဖြစ်တယ် rn တာဘုကဆိုရင်တော့ 50 into 10 power 5000 စာ ampere တန်းမှာဝေပါဖြစ်တယ် magnetomotive force ကိုရှာရမယ်အဲ့တော့ item ဘု n တာဘုဒီပဲဆိုရင် f = rn နဲ့မြှောက်လိုက်တယ်အဲ့အဲ့ဒီကမှာဆိုရင်တော့ဒီမှာ fn တာဘုကိုရမှာဖြစ်တယ်အဲ့တော့မှ rn တာဘုရတော့မှရတဲ့ rn တာဘုနဲ့စားလဲဆိုရင် flux ကိုတွက်လို့ရမှာဖြစ်တယ်အဲ့တော့မှအဲ့ဒီတော့ဆွဲရတယ်ဒီမှာသူစား magnetic relay ရှိတယ်ဒီမှာ coin တွေပတ်ထားတယ်ပတ်ထားပြီးသူ့ကိုဆွဲလိုက်တယ်ဆိုရင်ဒါကเนาะပျက်စီးကြောင်းစီးတယ်ဆိုရင်ဒီ relay ကိုဆွဲသွားမယ်အဲ့မှာဆွဲသွားတဲ့ဟို
ตาไลซีซั่นเนี่ยเนาะตาไลอาบลาวพี่เลยส่วนเพปลีมิลลิโวยบาพี่เลยไอ้มาปัดท้าได้อไปยา1000ตันชีเลยคู่กามูอ่ะส่วนเนาะ20,000 MB ดาม่าเวบารู้ลัดแดนชีเลยไอ้มาส่วนตัวก้าเด้งโอชาเมเออดีนี้มาเองยีไล่เลยไฟอ่ะ IN โอบา RN เนี่ยซาเมเออไฟดาโมดีบีเพปลีแท้ไล่เมRN ดาโมแท้ไล่เมนัมเบอร์ดาวน์แท้ไล่เมส่วนไอ้มาซีวาเลยเสียสิอย่างตัวโลยามาพี่เลย ไอ้ดังนั้นไอ้ดีบอกอะไรทั่วดูบอลเลยดีมาสุดยังเอาไฟดังโมบีได้ไอ้ดังโมบีได้ไอ้ดังโมบีได้เออเรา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 ดังโมบ
Nah, dua ai siwa ni siapa si tan palan, ai mah tan lay alan si ni, ai tan lay alan ni mah si ni tan tan lay sekuin oma, no, kuka bu ni sah deh suin, ai tan lay alan ye, tadi tu jing oya mah kiri, elah fire flood density tu deh, elah bigger tu 5/8, air flux yang weba air area yang besar square, so deh 5/8 you got the b, so this will be the density, so ai mah area kalau dulu ni ni, asli ane anak ni mah deh suin deh area kalau oya mah kiri. Now, do you have to say that the area is pi d squared by pi and d squared by 4 when you imagine that you can do it. Now, we have to say that the area is 5 and 8. If you say that the area is the flood density, unit is d squared by 4. Find out the number of flux, the unit is weaver, across the area, unit is meter squared by 4. Eri kama di bawah sama pira dah soino, fanya supaya supaya miliwe bahsi dek crossing ni fanya ada milimeter square flood density siapa ni? Elo 5/5 miliwe bahsi wea miao tempoh amai nasi dia miao me, naga fanya ada milimeter square meter square miao tempoh amai nasi ni, naga miao me. Dan aku sah lagi dek soino, pira soino wawai wan dislau ya ma pide. Elo jamulu eri masa soino mungkin ada dyson force poli, eri dalai alang ye, no. Tadi alang ye no P R bo no, elau tu ame. Tadi P R jadu balik suhi, mati awal ni dah mungkin dia boleh force kuma dia kaya asyia, dia kaya asyia tu khusi de, dia asyia dah air lo kau de. Emak siapa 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 yang air jual sisi ni de, nampak apa ye suhi, air no air bat hari. Elok tadi alang ye P R o dua puluh dua balik suhi, H kah mungkin Dyson force lo kau de, no mungkin dia free swing lo kau de. Elok jamu H kah F M O N S ame, elok mungkin dia boleh force kuma asyia ni ame, dia asyia ni ame. Di mana people ada I ni N ni, macam ni semua ni, mungkin nobody punya fokus ni. Ada awak tu asyik ni sa, F O N S A, F yang I ni N ni macam ni, N S A ini, mungkin rasa simple H O ya macam ni. Ini maksud di bawah sama bila dah, nama orang tengah tu yang dia bila dia ayah 4 mm bila dia ayah 200 mm bila dia semua ni, mungkin rasa simple tu macam ni. Elok siapa yang siapa siapa macam 4 mm, nama orang tengah 300 mm times ayah 200 mm. Mida, so tuan tu tempoh amain dia miao lai, miao dia sini H nama tuan lu yang macam ni. Eh, ini kami di bawah saya tu dua belas, air nama mida ni, air asin 100 mili mbr, air warna apa dia tang, lor, leh 200 mili mida si de, air nama air ni air miao dia air ni sama, air lor air warna apa dia mbr tang, air 100 mili mbr tu boleh warna mbr ya me, 200 mili mida jauh tempoh amain dia sini miao dia sini 500 mbr tang bahas mida tuan lu yang macam ni. Nah, di bawah sana elok tu dua ni, nama orang dah wanda ni bila ni H 500 mm dah mida bila ni ayat 200 mm. Ayat so H A by N ni ni macam ni macam, ye dekah macam H nama 500 terlai macam, nah, nampak tak? A nama 20 mm, nama orang ni ni macam nama orang dah wanda ni so dah so, kah ni nama ni 10 mm ya macam. Tu dua dia ni pada ni, nah dia ni di bawah sana tu siapa, gua aku. Dah so nama kita Dyson Force tu luar lah, kira. Nakak makanya Dyson kaku piom eh, makanya Dyson kaku lor, no, tadi mah alam kita soin mah area si de, eh mah jadi jauh ni mah, tadi alam ni mah siwa de soin no, jadi jauh ni siwa lo, baru siwa de soin, eh mah tadi tu tu jauh bumi mah la de, eh dah jauh lo, eh di tadi tu tu je ni, no, mula dia tadi sekuat piang ni ya, pro ni mah je ni, no, sesa de soin, B kalau UH way ni mah je ni sesa de, B a flood density, tadi ya tu tu je, B a panas berdi, tadi aku nak kah ni buswa. 所以 H 加属于 Dyson force 系列，那么 B 加属于 U H 话吧，来属于 flood density 也 permeability 也 Dyson force 的，实际上不一样，是的。
แล้วไอ้ลูกมาส่วนมาเนาะตอนนี้แม้กระทั่งเส้นผู้ก็ไปได้แต่คามาส่วนตัวพลัดดันเสียตะพี่ตัดละตัดละแต่คามาเนาะชั่วอ่ะได้เลยย่าတော့ดีโหลไล่ตัวละเอ้มาไอ้นี่มาส่วนเนาะดากัสไอ้ย่าส่วนดีไล่ตัวละกัสตี้ส่วนดีโหลไล่ตัวละซิลิโคนซีอ่ะดีโหลตัวละဒါဆိုရင်ဒီတန်လိုက်ပစ္စည်းအမျိုးမျိုးရဲ့မဂနတိုက်ဆင်ကတ်ကိုဒီလိုဆွဲလို့ရတာဖြစ်တယ်အဲ့ဒီမှာလေနမ်မဂနက်မက်တီးရီးယားတွေကြတော့เนาะအဲ့မှာရှိတဲ့เนาะဖလက်ဒန်စတီနဲ့เนาะ H နဲ့ဒါဆိုရင်မဂနတိုက်မဂနက်တစ်မက်တီးရီးယားတွေမဂနက်တစ်မက်တီးရီးယားတွေကတ်ဆိုင်နဲ့ကတ်စတီးလို့ဆီလီကွန်စတီးလို့ရဲ့မဂနတိုက်ဆင်ဖို့ကိုဆွဲတယ်ဒါတော့เนาะနမ်မဂနက်မက်တီးရီးယားတွေကမဂနတိုက်ဆင်ဖို့ကိုဆွဲတယ်ဆွဲတဲ့အခါမှာဆိုရင်နမ်မဂနက်မက်တီးရီးယားဒီတိုင်းသွားတယ်အဲမဂနက်မက်တီးရီးယားကြတော့ဒီလိုပုံစံလေးသွားတာဖြစ်တယ်။အဲဒီမှာရှိတဲ့ point ကနီး point နီး point ဆိုတာဒီ point ကိုရောက်သွားတာ ਨੇ ဘလောက်ပဲမဂနက်တိုက်ဆင်ဖို့ပေးပေးဒါ flux energy ထက်တက်မလာတော့ဘူး။ဒါဆိုရင်ဒါ saturation ဖြစ်တယ်လို့ခေါ်တယ်။အဲဒီ region ကတော့ဘာလို့ linear region လို့ခေါ်တယ်။နော်။ဟောတာလိုက် sequence ပြားပုံများလာရင် flux density ပုံများလာတယ်။ဒါဒါဒီ region စီ linear region ဖြစ်တယ်။အဲဒါမလို့အဲ့ဒီပုံစံမှာဆိုရင်တွေ့တဲ့ခါမဂနက်တိုက်ဆင်ဖို့ကိုတွေ့တဲ့ခါမှာဆိုရင်တော့နော် flux density ပေးထားတယ်အဲ့မှာ coin တွေပတ်လိုက်တယ်ပတ်တဲ့ခါမှာဆိုရင်အော်ဒီမှာရှိတဲ့ magnetic core material ပေါ့မူတည်ပြီးတော့မှနော်သူ့မှာရှိတဲ့တန်လိုက်နော် flux density တွေနော် magnetizing force တွေရဲ့နော်ဒီပုံတွေကိုဆွဲထားတာဖြစ်တယ်အဲတော့ဒီမှာဆိုရင် V က 0.75 Tesla ပေးထားတယ် Air က 300 mm ပေးထားတယ် N က 500 ပေးထားတယ် Cut 3ဖြစ်တယ်သူ့ရဲ့နော် magnetizing force ကိုရှာရမယ်အဲတော့V က 0.75 Tesla အဲ့မှာဒီ 0.75 Tesla ဆိုရင်အဲ့ရနေပြီးတော့မှတွက်လိုက်တဲ့ဆိုရင်အဲ H ကိုတရမယ်အဲ့ရနေရတဲ့ H တာဘောကเนาะဒီမှာ750ကိုရမယ်ဒီ graph ကနေပြီးတော့မှ B တာဘောက570 Tesla အဲ့ရနေပြီးတော့ဒီလိုတွက်လိုက်တဲ့ဆိုရင်ဒါ H တာဘောရမယ် H က750 ampere turn per meter เนาะ H က Im by N နဲ့ညီတယ်ညာဘော IR ဆိုရင် HL by N နဲ့ညီတယ်အဲ့တော့ H တာဘောကဒီမှာတွက်လိုက်ရ750ထွက်လိုက်ရမယ် A တာဘောကတော့300 mm 0.3 cm ပြီးတော့မှ number of turns က500စားတယ်အဲ့မှာစီးပွားတယ်လျှက်စီးကြောင်က 0.45 ampere ကိုရမှာဖြစ်တယ်အဲထို့တူပဲဒီပုံစံလဲဒါဒါအောင်နဲ့ပတ်သက်လို့ cast iron ကိုပေးထားတယ်အဲ့ဒါ core ကိုတွဲကြည့်ပါအဲဒါကြတော့เนาะအဲ့ဒီမှာ beta ဘောက 0.75 Tesla ပေးထားတယ်အလျားကเนาะ 300 mm n က 500 ဆာတန် cast iron တွဲเนาะ magnetizing စာပြေကောက်ကိုเนาะအဲ့အနေပြောမှ block လျှက်စီးကြောင်းစီးဆင်းတယ်ဆိုတာရှားရမယ်အဲ့တော့ magnetizing BH ဆိုရင် beta ဘောက်ဒီမှာပေးထားတဲ့ဟာကနေပြောမှ cast iron ကို graph ကိုဆွဲလိုက်တယ်ဆိုရင်ဒီမှာတွေ့မယ်တွေ့စင်တာ4500 ampere turn per meter ရမယ်။အဲ့တော့ H က Im by L ဆို I က HL by N နဲ့တွဲမယ်။အဲ့တော့ H တာဘောကနော်ဒီမှာ4500ထည့်လိုက်မယ်။အဲနောက်က A တာဘောကတော့300 mm 0.3 ထည့်လိုက်မယ်။အဲနောက်က number of turn N က500ထည့်လိုက်တဲ့ဆိုရင် CY ရဲ့ဖြာစီက2.7 ampere ကိုရမှာဖြစ်တယ်။အဲ့တော့ magnetizing force မှာဆိုရင်နော်ဒီလိုဥတီချက်တိုင်းသွားတဲ့ဆိုရင်နော်တန်လေးကတက်လာတယ်။ပြီးတော့ဒီမှာ saturation ရှိတာဒီတောင်ပြန်လျှော့လိုက်တဲ့ဆိုရင်တန်လေးကပြန်ကျလာတယ်။ဒါပေမဲ့ဒီမှာเนาะဆက်ပြီးတော့ကြံနေတယ်ဒါကို residual magnetism ကျွင်းကြံသားလိုက်လားအားလို့ခေါ်တယ်သူ့ခြေဖြတ်ဖို့ပါဆိုရင်သူ့ဘျောင်းမြန်ပြန်ပေးရမယ်ဘျောင်းမြန်ပေးပြီးတော့ဒါကိုပြက်သွားတယ်ပြက်သွားပြီးတော့ဘျောင်းမြန်ပြန်ပေးလို့ဆိုရင်ဒါပြန်ဘျောင်းမြန်နဲ့တက်လာတယ်ပြီးတော့ဒါကိုပြန်ချက်တယ်ဆိုရင်ဒီလိုပြန်ဆိုင်သွားမယ်ဒါဆို historicistic cut လို့ခေါ်တယ်ဒါအဲ့တော့ဒီမှာရှိတဲ့ force ကဒီတန်လိုက်အားလမ်းကိုเนาะခုခံတယ်เนาะဒီလို residual magnetism ဒါက residual magnetism ကြံမယ်သူ့မှာเนาะခြေဖြတ်ဖို့အားတော့ကိုစားစစ်ဖို့လို့ခေါ်တယ်။ရမလို့ residual magnetism သည် magnetizing ကိုနော် 0 ပြပေးလိုက်ပြင်မဲ့တန်လိုက်အားလမ်းကျန်နေတယ်အဲ့ဒါကို residual magnetism လို့ခေါ်တယ်။ကျွင်းကြိုင်တန်လိုက်အားလို့ခေါ်တယ်။သူ့ကိုခြေဖြတ်ဖို့အတွက်ဘျောင်းမြန်ပြန်ပေးရမယ်။တန်လိုက်အားလမ်းကိုဥတီချက်ဘျောင်းမြန်ပြန်ပေးရမယ်။ဒါမှဒါကိုခြေဖြတ်သွားမယ်။အဲ့တော့အဲ့လို residual magnetism ကိုဘျောင်းမြန်ပြန်ပေးပြီးတော့ခြေဖြတ်တဲ့အားကိုတော့ကိုစားစစ်ဖို့လို့ခေါ်တယ်။ရမလို့ဒီပုံစံဆိုရင်ဒီပုံစံတွေမှာဆိုရင်တွက်တဲ့ခါမှာ magnet ကဒီလိုစီးစင်ပြင်မဲ့ဒီသူ့ရဲ့ပတ်ပတ်လေးမှာဆိုရင်တန်လိုက်တွေရနော်ဖြတ်သန်းစီးစင်းနေတယ်အဲ့တော့အဲ့ဒါကြောင့် fringe လို့ခေါ်တယ်။ဘာကြောင့်လို့လဲဒီရှိတဲ့ပြတန်လိုက်အားဒီလိုတိုင်းစီးရမှာ။ဒါပေမဲ့တကယ်တကယ်ကြာတော့ဗာလို့ဆိုတန်လိုက်ကဘေးမှာလည်းရောက်သွားတယ်။ဘေးကိုရောက်သွားတဲ့လားလေကြာတော့ fringe လို့ခေါ်တယ်။ဒါကို leakage လို့ခေါ်တယ်။နောက်က electromagnetic induction electromagnetic induction ကဖြတ်စီးကြောင်းစီးသွားတယ်ဆိုရင်ဒီ coil ကနော်ညွှန်ပြတယ်ဒါ electromagnetic induction လို့ခေါ်တယ်အဲ့တော့ဒီမှာဆိုရင်တော့ဒီ coil ရှိနေတယ် coil မှာတော့ဗိုလ်မီတာထားတယ်ဒီမှာဆိုတန်လိုက်ရှိတယ်အဲ့တန်လိုက်ကိုဒီတဲကိုဝင်ပြီးတော့သွားလိုက်တဲ့ခါနဲ့အဲ့တန်လိုက်အားလုံးဝင်လာတဲ့ခါဖြတ်စီးကြောင်းဖြစ်လာတယ်ဖြစ်လာရဲ့ဖြတ်စီးကြောင်းကိုဗိုလ်မီတာနဲ့နော်တိုင်းတာလို့ရတယ်ဒါကို electromagnetic induction လို့ခေါ်တယ် coil တဲကိုတန်လိုက်ထည့်လိုက်တယ်ထည့်ပြီးတန်လိုက်အဝင်ထွက်လုံတိုင်းလုံတိုင်းဒီဗိုလ်မီတာပြနေတာတွေ့တယ်နော်တန်လိုက်အားလုံးဝင်လာတဲ့ခါမှာဖြတ်စီးကြောင်းဖြစ်လာတယ်ဖြစ်လာရဲ့ဖြတ်စီးကြောင်းရောက်နော်ဟိုဗိုလ်အားကျဆင်းမှုဖြစ်လာတယ်အဲ့ဒီဖြစ်
Pula le buat jahat sih muka di bumi dah dah nuya le. Ada yang lu, ada lu, tapi alam dah ni biru macam siapa sih gua, oh, kubiang muka lo, ada orang macam ni intasin lo kau le. Tahu tu be, oh, di masa tadi gua biang biang tua le, sih buat biang biang tidak le, oh, terlalu di bumi dah terpapi jame, biang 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 sih le, sih bumi dah sanjir biang biang le. Yang lu, ada lu sih le, oh, ada orang macam ni intasin lo, flame right hand lu ni biar lu ya le. Nah, dah sih, oh, flask ke dah le sih. Di masa si yang dalam sih, pasti dah jual sama ah di uli jen tu dah. Nah, lemah sih uli je, lenyu ah, no season ni dalam alam lek le ya sih, no, ai mah season ni le, no siapa si yang, elok, jual sama ye, no season ni siapa si yang ye, dalam alam ni tu, no right hand lu ni dia lu ya lah, pasti, no lenyu ah, no flash le dalam sih, lek le ya, no lenyu ah dalam alam flash le dalam sih, lek le ya, siapa si yang kari ni dalam sih, lemah ah jual sama mosi ni dalam sih, no elok。No, flaming right hand itu biar biro. Di belu uli je ni, jadi jauh. No, jadi jauh ni sih de, tanah ni sih de, yo siapa ni belu sih de soal, tu tadi jalu ya mah, cede. Dah jauh lu dah asal ni dah, kau ni mah di sini jadi dah mah, no puan ni sabo mah. No, lenyu lai lai sih jadi jauh sih sini de. Jadi, oh, tanah alam sih sini, lek le lai lai. No, jadi jauh sih sini soal ini, lama dah ingu di yo siapa mukim mah, cede. Jauh lu, elu, no, di uli je gak balas soal ini, di ku.Kadang kan, no di uli je tu, lo lo pembelian ni popular luar le dah. Kau sih, kadang sih dah lah, yang siamu dah, no pun ni sabu, jadi sih yang mukian ni. Yang tu di dah dia balik suai guna biar le di pung ni mah, no. Tapi alang alang belu season ni, no. Kadang alang belu season ni, kadang alang tu kau sih lah, dia suai kau sih yang ni cut dua lah. Ini mah, no tu ye yang siamu dia belu sih dia suai di pung ni cibio, no. Kau agak lucu ba. Eno di jadi dah dia jalan dia no pun ni sabu sih ni suai.对嘛，喏，地带哦，下西带来啊，地罗新鲜嘞，下西江地罗偏新鲜新鲜，所以地白嘛地罗越完美，啊，地罗啊地罗地罗再要的，所以地罗越完美。哎，地白叫了下西江，表面也多安的，多安的，所以啊地罗再要的，所以地罗变越完美。哎，地罗不单单越比较烂的，所以哎嘛毛大哦，毛大哎，烂板木皮的。哎，土豆白哎，屋里这表面新鲜，喏，表面变烂嘛，晓得。哎，哎喽，哎喽嘛，皮薄拉的，喏，就皮薄拉的破阿不。当然，阿兰阿公那种细心的嘞，当然阿兰细心的嘞，有项目骗你嘞，所以，啊，对嘛，啊，不阿骗他嘞，啊，哎，我这一家老都不如你们家人做老家了，一个都比阿比说你们家人做老家了，晓得？那比阿所以，富兰登斯、特斯拉，哎阿罗，哎的关爷，哎呀，喏，哎那米达的代呢，啊，比阿有项目的，阿连，那普罗斯的代呢，哎咯，比阿哎呀，比阿表妹，喏，哎，关爷嘛，皮包了嘞，不阿，一个做老家了，晓得？他们说，一个都比阿比阿办的，所以，你关。这苦啊，喏，你咱来阿兰，啊，就这样的呢嘛，月下来看嘛，所以皮包拉的不阿我，哎，第二面应该着陆下来，晓得？一个都比阿比说，二面应该着陆下来，一啊，喏，皮包拉的研究部队，喏，透露来的部队比阿罗，喏，咱来也边啊，普拉登斯的 A 啊，哎，咱来也是啊，米达比阿罗，喏，月下午不老实，比阿比说，二面应该着的。哎，你干嘛？你不是嘛？比达的啊，把这个 A 半度派米达比达的，比亚半半派迪斯拉比达的，普罗西亚转的米达把时间转成皮包来的，不好转没？一个是比亚比亚，你嘛是一来比亚半半派 ，A 半度派，喏，普罗西亚转的属于三半派不一样嘛，晓得？哎，错这边的，一个是嘛 ，A 半度派半度米达，比亚半度派迪斯拉，一样半半派不属于哎嘛，普罗西亚转路亚没？那第一个是也比较嘛，喏，一有嘛比那 A 那互相普罗西亚转的米达把时间路转路亚没？哎，罗，法拉丁罗阿罗巴勒斯罗，喏，布雷亚皮波拉的，萨基的嘛皮波拉的布啊，哎，皮波拉的布啊，不是，哎，喏，萨基嘛是的，贡达达布劳西的，哎，贡达达也转的，那哎，麦克内弗拉斯库表内乌弄的，哎，那副妙耶，哦，皮波拉的，喏，布啊，转路亚的，那一个都 N D five by D D 所以你们现在转路亚了，晓得？哎嘛 ，N R 所以喏 ，Number of dance D five by D D R 所以喏 ，Chain of the flux， 哎，那所以皮波拉的布啊转没，但所以法拉丁罗罗皮的。哎，哎，另外嘛，不一样啦。哎呀，哦 ，fifteen 是 MBR， 那么单比大的，哎嘛，皮青蛙的 plus， 伊也没，哦 ，five 的伊也没 generated in the quiet fifteen dance， 哎咯 ，quiet 也是啊，是，哦，那么单 fifteen 系列的，哎 ，plus 青蛙嘛的 ，five one three two 的 ，five one five in，one by ten of the second， 哎咯 ，five three 那边 ，five one five o，one by ten second 嘛，表内话的，表内话的是，哎嘛，皮包来不话对没？哎咯，那么单哎呀 ，fifteen dance。เทฟไฟก็รอปล่อยดีอันนี้ปล่อยวันสุดเลยปล่อยดีอันปล่อยวันนู้นโน้ปล่อยวันสุดยามเองนะเดี๋ยวเราดีอันรอเนาะวันไปเดี๋ยวสักการ์ดปล่อยวันสักการ์ดยามเออมาอีกคนดูเอ็นเทฟไฟดีดีส่วนยี่มายินยี่ไรเลยยี่ไรเลยส่วนเอาไอ้มาส่วนเนาะเทฟไฟดีดีดามัวเนาะปล่อยดูมา
ปล่อยวันเนี่ยซะไอ้ด่านเนี่ยพี่เมย์เรานัมเบอร์ดันเองอ่ะเนาะ15เนี่ยเหมี่ยวเลยเลยส่วนอีอ่ะตะดีโบตรวจลงยามาဖြစ်တယ်เออโทรดูแบบดูว่านัมเบอร์ดันโหตรวจอ่ะมั้ยตรวจได้คามาส่วนเนาะไฟล์เนี่ยนัมเบอร์ดันสกวายอินเดอร์กวายกวายตรงมาชื่อเนี่ยนัมเบอร์ดันโหตรวจมั้ยไอ้มาဖြစ်ပေါ်လာတဲ့ဘိုးတရားဆိုရင် ซีโร่จ่ายฟูอันด์ไรอันนี้ป้ายฟูอันนี้ซีโร่ส่วนป้ายฟูวีบายามะဖြစ်ပေါ်လာတဲ့အခြေအဖိုက်မီလီစကံပွိုင်းဇီရိုးကိုကြာပါတယ်ကြာသွားတဲ့အခါမှာဆိုရင်အဲ့မှာဖြစ်ပေါ်လာတဲ့နံပါတ်တန်းကိုတွက်မယ်အဲ့တော့ ER စီစီဘိုးပေးတာလေဒေဖိုင်ကတော့နော်ဖူးအန်ဒရိုင်းရဲ့ဇီရိုးကြာဖူးအန်ဒရိုင်းရဲ့ပွိုင်ဖူးအန်ဒရိုးဆိုရင်ပွိုင်ဖူးဝေပါရမယ်ဖြစ်ပေါ်လာတဲ့အခြေအဖိုက်မီလီစကံပွိုင်းဇီရိုးကိုကြာပါတယ်ကြာသွားတဲ့အခါမှာဆိုရင်အဲ့မှာဖြစ်ပေါ်လာတဲ့နံပါတ်တန်းကိုတွက်မယ်အဲ့တော့ ER စီစီဘိုးပေးတာလေဒေဖိုင်ကတော့နော်ဖူးအန်ဒရိုင်းရဲ့ဇီရိုးကြာဖူးအန်ဒရိုင်းရဲ့ပွိုင်ဖူးအန်ဒရိုးဆိုရင်ပွိုင်ဖူးဝေပါရမယ်ဖြစ်ပေါ်လာတဲ့အခြေအဖိုက်မီလီစကံပွိုင်းဇီရိုးကိုကြာပါတယ်ကြာသွားတဲ့အခါမှာဆိုရင် ER စီစီဘိုးပေးတာလေဒေဖိုင်ကတော့နော်ဖူးအန်ဒရိုင်းရဲ့ဇီရိုးကြာဖူးအန်ဒရိုင်းရဲ့ပွိုင်ဖူးအန်ဒရိုးဆိုရင်ပွိုင်ဖူးဝေပါရမယ်ဖြစ်ပေါ်လာတဲ့အခြေအဖိုက်မီလီစကံပွိုင်းဇီရိုးကိုကြာပါတယ်ကြာသွားတဲ့အခါမှာဆိုရင် ER ဒေဖိုင်မန်ဒီဆိုရင်ဒါနှစ်ခုကိုစားလိုက်ဆိုရင်55ဝေပါပါစကန်ရမယ်အဲ့တော့မှနံပါတ်တန်းအန်နဲ့မြောက်နံပါတ်တန်းအန်အပောက်ဖြစ်လို့ဆိုရင်နော်55နဲ့မြောက်လိုက်ဆိုရင်အဲ့မှာနော်ဘိုးလေးကတူဝိုက်ဖိုက်ကီလိုပို့ရမယ်နောက်ကလေးစောကတော့ဘာလဲဆီးွားတဲ့နော်ကွိုင်တစ်ခုကမှနော်အင်းပတ်လိုက်တယ်ပတ်လိုက်တဲ့ခါမှာဆိုကွိုင်တော့မှဘိုးအားဖြစ်ပေါ်လာတယ်အဲ့ဒီဖြစ်ပေါ်လာတဲ့
which stand to opposite original motion causing it into EMF. ไอ้တော့ဒီကွိုင်တစ်ခုမှာပတ်လိုက်တယ်ပတ်လိုက်ပြီးတော့မှဆက်စီကြောင်းစီစေးသွားတယ်ဆက်စီကြောင်းကြောင်းမလို့တန်လိုက်အားဖြစ်ပေါ်လာတယ်အဲ့ဒီတန်လိုက်အားဖြစ်ပေါ်လာကြောင်းဖြစ်ပေါ်လာတဲ့ဘူအာဘီเนาะပထမပေးလိုက်တဲ့ဘူအာကိုစန့်ကျင်ပဲရှိနေတယ်ဒါဆိုရင်လင်းစောရဲ့သဘောဖြစ်နေတယ်နောက်ဒီမှာဆိုရင်ကွိုင်တစ်ခုပတ်လိုက်တယ်ပတ်လိုက်ဆိုရင်တန်လိုက်အားတွေဖြစ်လာတယ်ဖြ
lehem lu jalo moda odom ne, moda jalo bade sumi, da flat dale chin, da karen dale chin, da yu chamu adi dale chin pide, lehem lu jalo jine da, no, anima, no, flat dale jalo lu chin, yu chamu lu chin, da zin, pipo lale jine da bode ya, di lekle dale chin dan chime. Lehem lu jalo jine da, ye, equation, di uzi jia flat, no, di uzi jia yu chamu sumi, in ju, bode di uzi jia dan chide. Lehem lu jalo moda, moda jalo, flat dale chin, karen dale chin sumi, yu chamu adi uzi jia dan chime. Lagak indah dah jalan balai suri indah dah ga guna jalan le magri sakit mah no dulu people ada injur bodi di magri density ya length ya velocity ay tunggu mian le suri injur bodi gua lu yang ni eh ni kama people ada belau injur bodi suri cewa le flat ne no dulu nampak orang ni mian le suri injur bodi gua lu yang mah pade ya dari bahasa dia balai suri flat density ne v ne n ne v ne sesat le equation eh mah bodi beta le flat density beta xia me xia beta le eh ni mah no You shall make a jury, Kisha. Hello? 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 Yes. Yes, yes, I'm home. Yes. Which one? Which service? Which service? Hello? What are you offering? Yes, what are you offering? Sorry, I don't do it. Kalau di bawah sini, flat density beta. Kalau ini mah, no,
flatness yo sha me sha de ka ma conductor line a 25 mm no ai di ma no velocity a 15 meter per second shi ni de a lo bo de a save bo shi de so yin flatness sha e yo e equal to bf so yin da yin yi lai a b ya e yo ma b ne sa me sa so yin e ya bo de ka save bo no velocity a 15 no lens so sha yin a ma b ya no 16 t sla o ya ma phit de အဲဒါလည်းထို့အတူပဲဒီပုံစံမှာစဉ်းနံပါတ်တန်းပေးတာလေ flat line 300ဝေပါပေးတာလေ100 milliwave ပါကိုရွေးရှားလိုက်မယ်အဲ့မှာရှော့ချမယ်ဆိုဗိုလ်လေးကိုရှားမယ်အဲ့တော့ delta phi ကို 0.3 က 0.1 ကိုနှုတ်လိုက်နောက်ပြီးတော့မှအချိန်က 0.1 second ပြီးတော့မှ nd delta by delta ဆိုတဲ့ equation တွဲလိုက်ရင် e က 300 ဗိုလ်ကိုရမယ်အဲ့တော့မှဖြစ်ပေါ်လာတဲ့ဒီလက်စီကြောင့်စီစဉ်ပါတယ်ဆိုရင်အဲ့ quantity မှာနော်ဖြစ်ပေါ်လာတဲ့တန်လိုက်အားလမ်းဒီပထမပူလာတန်လိုက်အားလမ်းကိုစန့်ကျင်မဲ့ဖြစ်တယ်ဒါဆိုရင်စန့်ကျင်မဲ့ equation အဲ့ဒီပုံစံလေးထို့အတူပါလေဒီမှာပေးထားတာเนาะ nd phi နဲ့ဒါကိုယ့်အကိုတွဲကြည့်ပါเนาะအဲ့မှာနံပါတ်တန်းနေပေးထားတဲ့ e တွေကိုဘယ်လိုတွဲရမလဲဆိုတာနောက်က inductor ပြောမယ် inductor ကပါလဲဆိုရင်အဲ့ဒီ coil ကဒီဆက်စီကြောင်းကိုဘယ်လောက်ဆန့်ကျင်လဲဆိုတာအဲ့ဒီမှာရှိတယ်เนาะဆန့်ကျင်မှုပေါ့လေ the property of coil that opposite chain of the current ကိုခေါ်တယ် inductor เนาะဆက်စီကြောင်းစီးဆင်းမှုကိုပါဆန့်ကျင်တဲ့เนาะအရေချင်းကို inductance air လို့ခေါ်တယ်အဲ့တော့ inductance ကို henry h နဲ့တိုင်းတာဖြစ်တယ်အဲ့တော့အဲ့မှာရှိတဲ့ဖြစ်ပေါ်တဲ့ inductor air ကဘလို့ညီမချင်းနဲ့တွဲလို့ဆိုရင် delta phi by delta i ဆွဲညီမချင်းနဲ့တွဲလေ air equal to air multiply delta phi by delta i ဆွဲညီမချင်းနဲ့တွဲတယ်အဲ့တော့ chain of flux ကို chain of နဲ့ current နဲ့စားပြီးတော့ number of turn နဲ့ပြောင်းရင် inductor ကိုတွဲလို့ရမှာဖြစ်တယ်ရောမလို့အဲ့ဒီမှာရှိတဲ့ delta i by delta t ဆိုရင် phi mu an by air ဆွဲညီမချင်းနဲ့တွဲလို့ရတာဖြစ်တယ် delta phi က chain of the flux delta t က chain of the tie ပြီးတော့ permeability air crossing နဲ့ area air က number of turn air ဆိုတော့ less of the coil အဲ့လိုညီနဲ့တွဲလို့ရမှာအဲ့တော့ air ဆိုရင် air delta by delta i ဆိုတော့ air မှာ air mu an square by air ဒါကဘာလို့ဆိုရင်ဒီ inductor ကိုတွက်တဲ့ညီမချင်းတွေဖြစ်တယ် air flux density air inductor delta ရချင်းရောင်းတဲ့ flux delta ရချင်းရောင်းတဲ့ကားတဲ့ mu က permeability air area n n square ဆိုရင် number of turn square ဆိုညီမချင်းတွေတွက်မယ်အဲ့တော့ဒီပုံစံမှာ number of turn က200တန်းပေးထားတယ် air ကိုရဲ့ mu တန်းဖို့ပေးထားတယ် air 200 mm ပေးထား a ပေးထားတယ်ဆိုရင်အဲ့မှာ mu an square by air ဆိုရင်ညီမချင်းတွေထည့်လိုက်ပါအမြူနေရာမှာဘာကိုထည့်လဲမဆိုရင်เนาะ view ရဲ့တန်ဖိုးကိုရှာမယ်။ဟောက် air air ကိုဖြစ်တဲ့အတွက်เนาะ 4 by 10 power minus 7အဲ့ဒီမှာเนาะ area က 700 mm square ဆိုတော့ 10 power minus 7မြောက် number turn က 200 square အဲ့ဒီမှာ core length က 200 mm ဆို 200 10 power minus 3တွက်တယ်ဆိုရင်အဲ့ဒီမှာ inductance 176 micro henry ကိုရမယ်။အဲထို့ပြီးဒီမှာဆိုရင် number turn ပေးထားတယ် metal core က 33 ရို 10 power minus 4ရှိတယ်လေ air က 200 mm air700 mm square အဲ့တော့ air တန်ဖိုးရေ mu an square by air i နဲ့ညီမချင်းတွက်မယ်အဲ့တော့ mu တန်ဖိုးက 33 into 10 power minus 4เนาะအဲ့မှာ a က 700 into 10 power minus 6အဲ n square က 200 square အဲ့မှာ air တန်ဖိုးကဘာထည့်မလဲဆိုရင် 200 mm 200 into 10 power minus 3ဆိုရင်အဲ့မှာ 462 millihenry ကိုတွက်လို့ရမှာဖြစ်တယ်ရောက်မလို့ဒီပုံတရားတော့ပါလဲဆိုရင် fixed magnetic core ဒါ air core ဒါ variable magnetic core တော့ဒီပုံဆိုရင်ဒါเนาะ air core ရှိတယ်ဒါကြတော့ iron core ဒါက ferrite coreအော်ဒီ inductor တွေရဲ့နော်ပုံတွေကိုဒီမှာပြထားတာဖြစ်တယ်အဲ့တော့ mutual inductor ကြတော့ဒီ inductor နဲ့ဒီ inductor ရှားမှာနော်အပြန်အလှန်ဖြစ်ပေါ်လာမြင်နော် inductor ဒါ mutual inductor လို့ခေါ်တယ် mutual inductor ကြတော့တို့ဒီမှာဆိုရင်နော် coin တစ်ခုပေးတာလေ1500 tan သူက flux က 0.101 wave ရှိနေတယ်အချိန်က 0.05 second ရှိတယ်အဲ့ဒီကမှာဆိုရင်တော့နော် cell inductor ကိုရှားမယ် cell inductor ရှားမယ်ဆိုရင်တို့ကနော်ရှိတယ်နော်say in you body ကိုရှာမယ်အဲ့တော့ e equal to n delta by d0 ရဲ့ညီမချင်းရေးမယ်အဲ့တော့ delta က 0.01 delta က 0.05 number turn 1500ဆိုရင်အဲ့မှာ say in you body 300ပို့ရမယ်အဲ့တော့ဒီ quantity တွေကိုဖြတ်စီအောင်စီးစဲဆိုရင်ဒီနီးစပ် quantity မှာတားလိုက်အားလမ်းဖြစ်ပေါ်လာတဲ့အဲ့တော့ဘိုးအားဖြစ်ပေါ်လာတဲ့ဒါဆိုရင် mutual inductance ဖြစ်တယ်အဲ့တော့ air circuit ကြတော့ဒီမှာ inductor နဲ့ resistor နဲ့ဆက်ထားတာဆက်ထားတဲ့ဆိုရင်အဲ့မှာရှိတယ်နော်ဒီ time constant ကြတော့ air ကို r နဲ့စားလာတဲ့ညီတယ်အဲ့တော့ဘာကြောင့်လဲဆိုတော့ air circuit မှာဖြတ်စီးကြောင်းဖြတ်ဆန်းစီးရင်အဲ့မှာ magnetic tension က coil မှာနော်ခုခံမှုဖြစ်ပေါ်လာတယ်เนาะဒီဒီလူဒီစီးရရဲ့ဖြတ်စီးကြောင်းကိုခုခံမှုဖြစ်တယ်เนาะဆန့်ကျင်တဲ့เนาะဒီကိုဖြတ်အားလမ်းဖြစ်လာတယ်အဲ့ဒါကြောင့်မလို့ဒီဖြတ်စီးရတဖြည်းဖြည်းပဲတက်သွားတယ်ဒါခါလဲတမ်းတက်သွားဘူးအဲ့လိုတဖြည်းဖြည်းတက်သွားဖို့ကြာတဲ့အချိန်က time constant တောင်းလို့ခေါ်တယ် inductor ကိုမှ resistance စားပြီးတော့ time constant ကိုတွက်လို့ရတာဖြစ်တယ်ရောက်လို့ဟဲ့ဒီ time constant တောင်းက
然后哎嘛，关于玻璃杯来没？玻璃啊，这皮皮也带来了，皮的。要不哎，这玻璃啊，这皮包来的玻璃的 ，VS 个一包外卖那地板脏水泥面应该做路亚了，皮的。哎嘛，脏哇，哎我啊那啥了那泥了，皮的。哈哈。然后你妈说，哎，那吃啥该吃的？然后这是央视在看嘛，所以喏，你要不阿的被得拉的，到吃进路该路去，哎，吃啥该一块钱啊？为这个路比赛是一包买那地板当那砖拿吃的。哎嘛，吃啥该嘛，皮包拿的，这是江家咯，喏，第一块钱那砖的。阿啥该嘛，所以哎嘛，是的，单公司的，喏，砖的你面前的比他的。哎嘛，是的，不要玻璃玻璃，喏。下次要不，哎嘛，现在不要玻璃啊！第一块钱来赚大钱的。哎嘛，西瓜也下次叫我赚点人家钱，我立马背他大钱的。然后，一大大玻璃的，啊，哎，一大大的叫老板的生意呢，哎，这偏偏呢，下次叫我拍出来的生意，你下次要，喏，西瓜玻璃就不可能加我的。哦，他说，恰恰弄的看嘛，第一单我。不，那不话得啦嘞，底下路在讲，底下人加新话嘞，哎啦哎啦，朋友加新话嘞，说啦，那单公司的那说话多啦，晓得。哎，你妈说，隔壁沙里沃哩，隔壁沙里家咯，沙，哦，因那单嘛多嘞，喏，单公司的，你单公司的隔壁沙属于，喏，喏 ，R 那做的 ，R C 那做的，因那单家咯 ，A 班 R 那做的，喏，底下这区域的不话的区得啦嘞，不话，喏，底下做他嘞，那不话得啦嘞不？大家不怕这批加薪完了不？啊，大家说不怕这来的不？一块钱背他嘞，啊？大家说老不怕这批加薪完了不？啊，你不啥的要奶奶生命哦，钱干嘛没得呢？我的妈呀，啊！大家关于这些要背来的水，大家这些要加点这批西瓜的，哎，西瓜的加点我拽嘛，晓得？然后关于漂亮水加点这批加完了，加完了好拽嘛，晓得？哎嘛，西瓜的加点啊，这批有得来喽。新华的家人家老来就不敢来转，喏，给他个水路压了起来。哎，老弟妈家人，喏，在家里包哩。哎，弟妈说哎，你管我，弟妈说扣楼噶，底下就包这些表来的水，那哎嘛些家家人你就不敢来加新华嘞。哎，他哎嘛些嘞，喏，家人的玻璃的加新的给他的水压了起来。然后 I S R K D 喏，哎 ，I S R K D 第一次讲咯，人家新面的新嘛，话话没，大家冇，喏，你妈所以，你跑到把表来说，怪你妈的，喏，背来的所以，喏，普阿的皮在哪里，家人阿的皮在哪里，哎，在哪的普阿的家人的，啊，第一单路多阿的，这路客户回来的所以喏，喏，客户回来的所以喏，家人阿加瓦的，加瓦的家人的第一单多阿的皮的，哎，那所以 I S R K D 是跑到瓦皮的。那你的定个，后来定个的定个啥嘛？所以把你定个来，所以啥人把表给来，所以，然后买个那这是应答先讲，买个那啥给的讲表嘞。买个那啥给的，喏，打了一百两的讲，喏，定的先表嘞。那图啊，买个戴森干的，喏，就买个戴森干的，打了阿兰的呀，这空这空打了一支新的保姆的，买个戴森干的不如新的是吧？表表嘞。那个 electromagnetic induction， electromagnetic induction 嘛，软线路呢，软线路叫我表表啦，晓得？那个叫怪你嘛，喏，怪你嘛，喏，这是用 CZ 看嘛，不阿里这是用的 blue 得啦的，哎来得啦的也是单光生物 blue 地面的啥，表啦晓得？然后今天人家啥子老话呗？